ီကနေ့အတွက်သတင်းအချင်းချက်ကိုတင်ပြပါမယ်။နျူကလ ியர் လက်နက်ထုတ်လုပ်ဖို့ကြိုးပမ်းမှုတွေကိုထိန်းချုပ်ဖို့တောင်းဆိုနေတာတွေကိုမြောက်ကိုရီးယားကအန်တုနေတဲ့အပေါ်တင်းခံနိုင်တော့ကြောင်းပြောဆိုနေတဲ့အမေရိကန်သမ္မတဒိုနယ်ထရမ့်အစိုးရကခက်ကြကြမ်းတုံ့ပြန်မဲ့သဘောထားတွေကိုမကြတဲ့ခင်ကဆက်လို့ပြောဆိုလာနေကြပါတယ်။အမေရိကန်ရဲ့ပြတ်သားမှုနဲ့အသင့်အနေထားကိုစိန်ခေါ်ခြင်းနဲ့သူတွေတည်ထားရမှာကတော့ဘလို့တိုက်ခိုက်မှုမျိုးကိုမဆိုအနာယုံချေမုံသွားမှာဖြစ်တယ်လို့တမယုံကြပဲဖြစ်ဖြစ်နျူကလ ியர் လက်နက်နဲ့ပဲဖြစ်ဖြစ်အသုံးပြုတိုက်ခိုက်မှုတွေကိုအမေရိကန်ကအင်အားအလုံးအရင်းနဲ့ထိတိရောက်တုံ့ပြန်သွားမှာဖြစ်ကြောင်းသူ့သမ္မတမိုက်ပန့်စ်ကတတိပေးလိုက်တာဖြစ်ပါတယ်မြန်မာနိုင်ငံမှာလူအခွင့်အရေးတိုးတက်မှုတွေရှိနေပေမဲ့အစိုးရအာဏာပိုင်တွေဘက်ကဘာသာရေးနဲ့လူမျိုးရေးဆိုင်ရာသိတာထင်ရှားတဲ့ဖိနှိပ်မှုတွေရှိနေသေးတယ်လို့ကုလသမဂ္ဂလုံခြုံရေးကောင်စီအလဲကျဥက္ကဋ္ဌနီကီဟေးလီကပြောလိုက်ပါတယ်။ရိုဟင်ဂျာတွေအပေါ်လုံခြုံရေးတပ်ဖွဲ့ဝင်တွေကအကြမ်းဖက်ဖိနှိပ်မှုတွေလုပ်ခဲ့တဲ့ဆိုတော့မြန်မာနိုင်ငံကိုလုံခြုံရေးကောင်စီကဆက်လက်စောင့်ကြည့်နေတယ်လို့အင်္ဂါနေ့ကလုံခြုံရေးကောင်စီအထူးအစည်းအဝေးမှာအမေရိကန်သံအမတ်ကြီးကပြောကြားခဲ့တာပါ။သတင်းအချင်းချုပ်ကိုတင်ပြခဲ့တာပါရှင်။